လပါရှင့်စစ်ကောင်စီကပြည်ခန်တက်ခမှုရဲ့ဆဲချင်းတလတိုးကြောင့်ကြညာလိုက်တဲ့နေမှာပဲကစ်ချင်းနဲ့ကီယင်ပီနယ်တွေမှာမြေပြင်ဝေဟင်ထိုးစစ်ဆင်မှုတွေဆက်လုပ်ခဲ့ပါတယ်။ဂျာကာလအမျိုးသားညညရဲ့အစိုးရအန်ယူဂျီပေါ်ပေါလာခြင်းဟာအာနာရှင်စနစ်အမြင့်ပြတ်ဖို့နဲ့ဖက်ဒရယ်ဒီမိုကရေစီပိထောင်စုတည်ဆောက်ရေးအတွက်အရေးကြီးတဲ့ခြေလှမ်းဖြစ်တယ်လို့ PPFC ရဲ့အဖွဲ့ကောင်ဆောင်ပိုချုပ်ကြီးရွတ်စကပြောဆိုလိုက်ပါတယ်။ တိုက်ပွဲတွေကြောင်း KMP နဲ့ဖပွန်ခဲရအတွင်းကဒေတာခ်2000ကြော်ထိုင်းနိုင်ငံဘက်ကိုထွက်ပြေးတန်းဆောင်နေရတယ်လို့ကရင်ငင်းချဲရဲ့အထောက်ကူပြုကွန်ရ် KPSN ကပြောပါရယ်။အတိုင်းစကောင်စီတက်ကပြစ်ခတ်တိုက်ခမှုရဲ့ဆေးချင်တလာထတူကြောင်းထုတ်ပြန်ကြညာထားပါပဲ။ကချင်နဲ့ကရင်ပြည်နယ်အတွင်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးဝေဟင်ထုဆစ်တွေပါအုံပြူနေပါရယ်။ ကချင်ပြည်နယ်မုံမုံမြို့နယ်အတွင်းအပိလာလောက်ပိုင်းအထိစစ်ကောင်စီတပ်တွေနဲ့ကချင်လူလက်ရေးတပ်မတော် KNA တို့ကြားပဋိပွဲတွေဖြစ်ပွားနေပါဗျ။အပိလာနောက်ဆုံးပတ်အတွင်းတပတ်လုံးလူရင်တွေနဲ့လាយရပြစ်ခတ်နေပြီးကျေးရွာသားဒေသခံမှုနဲ့ဒယားရရှိမှုတွေရှိနေတယ်လို့မုံမုံဒေတာခန့်တွေကပြောပါဗျ။တနင်္ဂနွေလအတိုင်းတာအနေနဲ့အပစ်ခတ်ရစကြောင်ပြီးခဲ့တဲ့အပိလာသရေနေ့ကနေ30ရက်နေ့အထိအပြစ်ရကြောင်ရခဲ့တယ်လို့မေလသရေနေ့ကနေ31ရက်နေ့အထိလည်းပြစ်ခတ်တိုက်ခိုက်မှု ဤ සේ ၍နေထာဝရငြိမ်းချရေးအတွက်ဆိုပြီးအာနာဒင်းစစ်ကောင်စီတပ်ကအပြည့်ရဲ့တလာထတ်သူကြောင့်အေပီလာ30ရည်နှစ်မှာထုတ်ပြန်လိုက်ပါရဲ့ စကောင်စီက NC လက်မှတ်ရေးထုတ်ပြီးတဲ့တိုင်းရင်နာလက်နက်ကန်အဖွဲ့စည်းတွေနဲ့ငင်းချေရေပုံမှုခိုင်မအောင်ဆက်လက်ဆွေးနွေးခြင်း NC လက်မှတ်မထိုးရသေးတဲ့တိုင်းရင်နာလက်နက်ကန်အဖွဲ့တွေကိုလက်မှတ်ရေးထုတ်နိုင်တဲ့အထိဆက်လက်ဆွေးနွေးခြင်းတွေပြုလုပ်နိုင်ရေထ้ารရငင်းချေရေအောင်မြင်ပြီးဆုံးတဲ့အထိလိုအပ်တာတွေကိုဆက်လက်ဆွေးနွေးတွားနိုင်ရေးတွေအတွက်တပ်မတော်ရဲ့စစ်ရေးဆိုင်ရာလှုပ်ရှားမှုတွေကိုနှောက်တလားရက်ဆိုင်တွားမယ်လို့ဆိုပါရယ် လက်ရှိမှာကချင်ပြည်နယ်မုံမုံမြို့နယ်အတွင်း KYA ကတည်ယူထားတဲ့အလော့ပေါ်စခန်းကုန်းကိုစစ်ကောင်စီတပ်ဖက်ကရယူဖို့ကြိုးစားနေကြောင်းလေ့ရင်တွင်နဲ့လည်းနေ့စဉ်လာရောက်ပစ်ခတ်နေကြောင်း KYA တောင်းဝန်ရှိသူတွေကအတိပြုပြောပါရစေ။ ကင်ဗီနဲ့ဖတ်ဖူခေယံအတွင်းမှာလైတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးအေပီးလိုက်မနဲ့ပိုင်းအထိစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ပိတ်ခတ်ခဲ့ပါတယ်။အခုခါမှာထိုင်းနိုင်ငံဖက်ချန်းကိုထွတ်ပြေးတိန့်ဆောင်နေရတူ2000ကြော်ရှိပြီဖြစ်တယ်လို့ကရင်ငိတ်ချဲရဲ့အထောက်အကူပြုကွန်ရဲ့ KPSN ကပြောရေးဆိုခွင့်ရှိသူနော်ဝါကူရှိကပြောပါဗျာ။ စတေကာအနာတင်ယူပြီးတဲ့နောက်ကချင်ပြည်နယ်၊ကယင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိုက်ပွဲတွေဖြစ်ပွားနေသလိုတချို့တိုင်းနယ်ပြည်နယ်တွေဖြစ်တဲ့ချင်းပြည်နယ်၊စကိုင်းတိုင်းနဲ့ပဲခူးတိုင်းဒေသကြီးတွေမှာစစ်အာဏာရှင်ဆန့်ကျင်တဲ့ဆန္ဒပြပီတူတွေနဲ့လည်းစစ်ကောင်စီတက်တို့အကြတိုက်ခတ်မှုတွေဖြစ်ပွားနေပါဗျာ။ စကလာအမျိုးသားညွညွရဲ့အဆိုအရအန်ယူဂျီပေါ်ပေါလာခြင်းဟာအာဏာရှင်စနစ်အမြင့်ပြတ်ဖို့နဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရရဲ့အတွက်အရေးကြီးတဲ့ခြေလှမ်းဖြစ်တယ်လို့ PPST ရဲ့အဖွဲ့ခေါင်းဆောင်ပိုးချုတ်ကြီးရွတ်စစ်ကပြောဆိုလိုက်ပါတယ်။အေပိလာ26ရက်နေ့မှာပြုလုပ်တဲ့ NCA အပြည့်အဝအဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPST အစည်းအဝေးအဖွဲ့မြင့်ကထဲမှာပိုးချုတ်ကြီးရွတ်စစ်ကပြောဆိုလိုက်ခြင်းဖြစ်ပါတယ်။ ပို့ချချိယူစကအေပီလ26ရက်နေ့မှာအင်အားစုအတီတီစုပေါင်းပြီးအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုတရားဝင်ဖွဲ့စည်းနိုင်ခဲ့ခြင်းဟာအာဏာရှင်စနစ်အပြီးတတ်ချုံငြိရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်အရေးကြီးတဲ့ခြေလှမ်းတစ်လှမ်းကိုလမ်းလိုက်တာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဖွဲ့စည်းခြင်းအပေါ်မိမိတို့ PPST အနေနဲ့နှစ်ထောင်အာရဝမ်းမြောက်မိပါကြောင်းပြောကြားလိုပါတယ်လို့ပြောပါရစေ။ တကာလာအမျိုးသားညီညွတ်ရေးအစိုးရအညွကြီးဟာစစ်တပ်ကဖေဖော်ဝါရီလ၃ရက်နေ့အာဏာသိမ်းပြီးတဲ့နောက်ຫນွေဥတော်လည်ရေလှောက်ရှားမှုတွေကနေတဲ့စက်၊ပိုင်ရင်လာလူမျိုးတွေ ਨੇ ဘယ်အသီးသီးကပညာရှင်တွေနဲ့ဖွဲ့စည်းပေါ်ပေါလာတဲ့အစိုးရဖြစ်ပါတယ်။လက်ရှိမှာအာဏာရှင်စနစ်ဆန့်ကျင်ရေးຫນွေဥတော်လည်ရေလှောက်ရှားတူတွေကိုအာဏာနဲ့စစ်ကောင်စီတပ်ကပြစ်ခတ်ဖြိုခွင်းမှုတွေရှိနေပြီးအဲ့ဒီအကြမ်းဖက်ပြစ်ခတ်မှုတွေကြောင့်ဆင်ဆက်မပြတ်တိုက်ပွဲဝင်နေမှုတွေကိုလည်းပံ့ပိုးကူညီဝိုင်းရံသွားမှာဖြစ်တယ်လို့ ဟုတ်တို့ဒီ US ကပြောပါတယ်။အာနာဒိတ်စစ်ကောင်စီတဲ့ပြစ်ခတ်မှုကြောင့်သေဆုံးတွားတူတွေကိုစစ်ကောင်စီခေါင်းဆောင်တွေကတာဝန်ယူရမယ်လို့လဲ PPSD ရာရီခေါင်းဆောင်ကဆိုပါတယ်။ NCA အပြည့်ရဲ့အဖွဲ့တွေရဲ့ PPSD အစီအဝေးကိုနှက်ရတာကျင်းပပြုလုပ်ခဲ့တာဖြစ်ပါယ။ ရှင်ပိနေမြောက်ပိုင်းတီဘောမြို့မှာတော့မြောက်ပိုင်းမဟာမိတ်အဖွဲ့နဲ့ RSSSA တက်အကြမကြာခဏတိုက်ပွဲဖြစ်ပွားနေတာကြောင့်အပိလာအတွင်းစစ်ပေးရှောင်းရွာသူရွာသားတထောင်ကျော်ခေလုံလာကြပါသည် တချို့တွေနေရပြောင်းသွားပြီမဲ့တချို့ကြေးရွာတွေကတော့မပြောင်းနိုင်သေးဘူးလို့စစ်ပေးရှောင်တွေကိုကူးညีနေတဲ့နံမုံမောင်းပောင်းကပြောပါရယ်အခုချိန်ကနှွေရတီဖြစ်ပြီမဲ့ရာတီဥတုပုံမှန်မဟုတ်ပဲ၃လရဲစတိုင်းမိုးရွာထားတာကြောင့်စစ်ပေးရှောင်တွေဟာအေးအေးမိဖျားနာရတဲ့အတွေ့အကူညีတွေလိုအပ်နေတယ်လို့လည်းပြောပါရယ် စစ်တပ်ကအာနာတိတ်နဲ့တုံးလာတာကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအချင်းချင်းတိုက်ပွဲတွေမကြာခဏဖြစ်ပွားနေပြီးဒီကနေ့အခြေအနေတွေထိသိမာနေစက်ဖြစ်ပါတယ်။ဒီသတင်းကိုရှမ်းသတင်းစဉ်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကရင်ပြည်နယ်ထဲကငင်းချန်းစွာအာနာဖီဇမှု CDM လှုပ်ရှားမှုတွေမှာပါဝင်တဲ့ကြောင်းဆီယမားတွေကိုပြီးခဲ့တဲ့အပတ်ထဲမှာစစ်ကောင်စီရဲ့အဖွဲ့ရဲ့ဖမ်းဆီးခံရမှုတွေပုံမှုများပြားလာနေပါတယ်။ ကင်းပီနယ်မြဝတီမြို့နယ်အလက္ခအတီကတော်ကြောင်းအစီအမကြီးဒေါ်အေးဝင်းထိုက်ဟာဖုန်ကြီးချောင်းတဲကျောင်းမှာတိန့်ချောင်နေစဉ်အေပိလာ23ရက်နေ့ကစစ်ကားနဲ့ရဲကားတွေလာရောက်ပြီးဖမ်းဆီးခေါ်ဆောင်သွားတယ်လို့မြဝတီတရား Association လူမှုအသင်းအမာဖော်ပြထားပါတယ် ပြခဲ့တဲ့အေးပိလာ27ရဲ့နေ့မှာလဲကရင်ပြည်နယ်ဖအံမြို့ကစီဒီအမ်ပါဝင်တဲ့ចောင်းဆ ਿਆ မတယောက်ကိုတိန့်ဆောင်နေတဲ့ရွာအထိစစ်ကောင်စီတပ်နဲ့ရဲတွေကလာရောက်ဖမ်းဆီးသွားခဲ့ပါဗျာ။တူမဟာဖအံမြို့နယ်ကော့ကြက်ရွာအမှကကမှတာဝန်ကျနေတဲ့မူလားတံပြဆရာမနန်းွဲ့ွဲ့လိုက်ဖြစ်ပြီးဖအံမြို့မှာအဖမ်းဆီးရှိတဲ့အတွက်နိစက်ရမိတ်ဆွေအိမ်ရှိတဲ့အိန္ဒုရွာမှာတွားရောက်တိန့်ဆောင်နေစဉ် ဖန်းစီခံလိုက်ရတာဖြစ်တယ်လို့တူမနဲ့နိစက်တူတယောက်ကပြောပါတယ်အလားတူဖအံမြုတ်စိတဲမှာပအဝင်တဲ့အမတ်ကိုရွက်ွက်နေဆီယမနန်းရင်ရင်အေးကိုလေအေးပီလာ၂၀ရင်းညဆိုင်တိုင်းဝင်းကျင်မှာစစ်ကောက်စီစစ်တက်နဲ့ရဲတွေကလာရောက်ဖန်းစီခေါ်ဆောင်သွားခဲ့ပါတယ်ဆီယမနန်းရင်ရင်အေးဟာဖအံမြုတ်အထက3မှာတာဝန်ကျနေသူတယောက်ဖြစ်ပြီးလက်ရှိမှာတူမဖန်းစီခံရမှုအတွက်ရှီနေတွေကလိုက်ပါဆောင်ရွက်ပေးနေတယ်လို့တူမနဲ့နိစက်တူကပြောပါတယ် ဒီခေတ်ရဲ့အပိလာ22ရဲ့နေ့မှာလေအိန္ဒိယရွာမာနေထိုင်တဲ့မောင်ပြည့်ဖြိုးခေါ်ကိုပန်းတိုင်နဲ့မန်နေပွင့်ဝေအောင်တို့ဇနီးမောင်နှံကလည်းတငယ်ချင်းဖြစ်သူကြောင်းဆရာမနန်းရွှေရွှေလိုက်ဖန်ဆီးခံရမှုနဲ့ပတ်သက်ပြီးအင်တာနက် లైన్ ပေါ်တင်ခဲ့တဲ့အတွက်ဖန်ဆီးခံခဲ့ရတယ်လို့လည်းသိရပါဗျ။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ ကီယံမျိုးနာစင်းယုံကီယံမျိုးကီယံနယ်တည်မှားငါမှုတော့ခရံအတွင်ကဒေတာခံ၂000ကျော်ဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးသိမ်းရှောင်နေရတယ်လို့ကီယံငင်းစရဲ့အထောက်အကူပြုကွန်ရက် KPSN ကပြောပါရယ် ဧပြီလ29ရက်နေ့ကစတင်ပြီးစစ်ကောင်စီတပ်က KNU, KNY တို့တပ်ဟငားမှုတော်ဒေတာအတွင်ကိုလေ့ရင်နဲ့နေ့တိုင်းလာရပိတ်ခတ်နေတဲ့အတွက်ဒေတာကန်တွေကြောင်းရုံပြီးထိုင်းနိုင်ငံဘက်ခြံကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ KBSN ကပြောပါရယ်။အခုအချိန်เนี่ยလူတွေပြေးနေရတဲ့အခြေအနေဖြစ်တယ်။ မနက်ကလည်းတခါတစ်ခါလာပစ်သေးတယ်ပြီးတော့မနေ့ကလည်းညရောညရောဆိုရင်လာပစ်တာသုံးခါရှိတယ်ဒါမဲ့တို့ကတောထဲမှာလိုက်ပစ်တာဓာခွေဘက်မှာပေါ့ဤသူထဆစ်ပေးဆောင်တွေကတော့ထိုင်းဘက်ခြမ်းကိုပြေးလာပြီးမနေ့ကပြေးလာတာကလူကြီး၂006ယောက်ရှိတယ်ဒီမနက်တော့လူကြီးရအတိတ်ကြကျမတို့မတိရသေးဘူးထိုင်းအစိုးရကတို့ကိုပြန်မောင်းထုတ်มาစู้ရနေကြတယ်အခုတိုက်ပွဲဖြစ်နေတယ်ပြီးတော့လေးရညနေလည်းလာပစ်တာတွေရှိတော့တို့ကကြောက်နေကြတာ တကယ်လို့သူတို့ပြန်ရရင်တောင်မပြန်ရည်ဘူးပြန်လို့မရဘူးအေးပီလာ30ရည်နေရက်လည်းစစ်ကောင်စီတက်ကဒါခွင်းဒေတာကိုလေ့ရင်နဲ့လာရောက်ပြစ်ခတ်နေတဲ့အတွက်အဲ့ဒီဒေတာအညီကဒေတာခံတွေထိုင်းနိုင်ငံဘက်ကိုထပ်မံထွက်ပြေးလာနေတယ်လို့ကရင်ဒုက္ခတဲ့ကော်မတီ KRC ကပြောပါရယ်အခုကထပ်ပြီးတော့ထိုင်းဘက်ကင်းကိုကူလာတာရှိတယ်မနေ့ကသူတို့ပြန်သွားပြီးတော့အခုကလေ့ရင်ပြန်လာလို့ထိုင်းဘက်ကိုပြန်ပြီးကူလာတယ်လို့ကြားတယ်သူ့ရဲ့အရင်တည်းတော့မသိဘူး ဤဒုထဘက်မှာလူရေအလုံး2000ကျော်ရှိတယ်။ဤဒုထဘက်ကအကော်လုံးကုံရဲ့လူရေည2000လောက်ရှိမှာ။အထက်ဘက်မှာလည်းတနည်းရာရှိသေးတယ်။မဲနူးထဘက်မှာပြည်တွင်းမှာကအခြေအနေမကောင်းဘူးလေ။အထူးသဖြင့်နေဆက်ပေါ့။ဒီနေ့တော့လင်းမြန်လာတယ်လို့ပြောတယ်။ခੁနာကကျွန်တော်တို့ကိုဖုန်းဆက်အကြောင်းကြားထားတာရှိတယ်။ ဖပြေတင်းဆောင်လာကြတဲ့ကရင်စစ်ဘေးဒုက္ခတဲတွေဒါခွင်းတစ်ဖက်ကမ်းထိုင်းနိုင်ငံဘက်ခြမ်းကရင်အခေါ်ကလိုဖဆိုးတဲ့နေရာမှာနေထိုင်နေကြပြီးနေထိုင်စားတော့ရေးအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့ KPSN ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ပြည်နေတော့တော့အော်တာကူတာကာရပါနော်မိ वा သူတို့ကေးလာတော့စားဖို့တောက်ဖို့ဝေဖို့ဘာမှမပါလာဘူးပြီးတော့မိုးရွာတော့မင်းညားဆိုရေးကြည့်တော့သူတို့ရဲ့ပြစ္စည်းတွေကရေထဲကိုပါသွားတာလို့ရွှွနဲ့ကိုမြုပ်သွားတာလို့ အဲ့ဒီမှာအခက်အခဲဖြစ်တာကတက်ကြီးရွယ်အိုတွေကိုဆိုရင်တို့ကထမ်းရတာလေ၊မွေးကင်းစကလေးတွေလည်းရှိတယ်၊ဖျားနေတဲ့လူတွေလည်းရှိတယ်။အဲ့ဒါနဲ့တို့ကသွာလာရတာဆိုတော့အခက်အခဲတွေကအများကြီးရှိတယ်။အေပီလာ98ရ年က KNU, KNL တပ်မဟာ9ကစစ်ကောင်စီကတက်ဆွဲထားတဲ့တော်လေထားတပ်စခန်းကုန်းကိုဝင်ရောက်ပိုက်ခတ်သိမ်းပိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်တွေက KNU, KNL တပ်မဟာ9မှဒေါခခင်ရအတွင်းကိုလေရင်နဲ့လာရပစ်ခတ်မှုတွေပြုလုပ်လာခြင်းဖြစ်ပါတယ်။ စကန်စီတက်ကလေရင်းနဲ့ပစ်ခတ်တာတွေကြောင့်ဗုံဒီတွေကြေးရွာအတွင်ကြားရပောက်ကွဲနေတဲ့အတွက်တိရခန့်တွေကြောက်လန့်ပြီးနီးဆက်ရတောတောင်တွေနဲ့ထိုင်းနိုင်ငံဖက်ချန်းကိုထွက်ပြီးတိန့်ရှောင်းနေကြရတယ်လို့ KPSN ကဆိုပါတယ်။ကီယားပြည်နယ်ဒီမော့ဆိုမြို့မှာတော့အေပိလာ26ရက်နေ့ကမြို့နယ်လုံးကျွတ်တပိတ်ကိုစူပိုတဲကြေးရွာမှာလူအင်အားထောင်ချီနဲ့ငြိမ်းချေစွာဆန္ဒထုတ်ဖော်နိုင်ခဲ့ကြပါတယ်။ ဒီမို့ဆိုမျိုးနဲ့လုံးကျွတပိတ်ကို၂ရက်ကြာမတူညီတဲ့နေရာတွေမှာပြုတ်လုံနေတာဖြစ်ပြီးဌာနဆိုင်ရာအတတီကပာဝင်ခဲ့ကြပါတယ်။တပိတ်ကြာလာပြီးဖြစ်ပေမဲ့တော်လည်ရအောင်မြင်တဲ့အသည့်ဆက်လက်ပိုက်ပွဲဝင်သွားမယ်လို့တပိတ်မှာပာဝင်သူတယောက်ကပြောပါတယ်။ဒါကြောင့်မလို့ဒီတော်လည်ရမှာဆိုလို့ရှိရင်တန်ဖိုးမရှိပဲနဲ့ရှင်းပါရပြည်စီမဟုတ်ပဲနဲ့ကျမတို့လူချင်းကြတာမဟုတ်ဘူး။အခုခါကျတော့တန်ဖိုးရှိတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ရဲ့ အာဆုံးရှုံးကြာမှာပဲကြာချင်းတလောက်ကြာပဲလိမ့်စေကျမတို့ရဲ့ရှင်ထဲမှာကတခုတီးတော့ရှိတယ်တော်လာရဲ့အောင်မြင်ဖို့အတွက်ပဲဖြစ်ပါတယ်ဆီအာနာရှင်စန့်ကျင်တဲ့တပိတ်ကိုပြည်လုတာရပ်ပေါင်း80ကျုပ်ဝီဖြစ်ပြီးအာနာတိုင်းစစ်ကောင်စီတပ်ကအကြမ်းဖက်မဖြိုခွင်းခင်ကပြည်လုံးကျွတ်တပိတ်ပြည်လုခဲ့ပြီးအခုချိန်မှာတော့မြို့နယ်လုံးကျွတ်တပိတ်ကိုတောင်ပြည်လုတော့တာဖြစ်ပါတယ် တော်လာရေးအောင်မြင်ဖို့အတွက်စုပေါင်းအင်အားနဲ့လှုပ်ဆောင်ကြမယ်လို့လည်းတပိပ်မှာပါဝင်တူတယောက်ကပြောပါရယ်ဖက်ဒရယ်ဒီမိုကရေစီပိဒါဥစုဂျီပေါ့ပေါင်းနိုင်ဖို့ရအတွက်ကျွန်မတို့စုပေါင်းစုစုပေါင်းအင်အားနဲ့ကျွန်မတို့ဝိုင်းဝန်းလှုပ်ဆောင်ကြမယ်ဆိုလို့ရှိရင်မကြခိမှာကျွန်မတို့တွင်ဦးတော်လာရေးအောင်မြင်တော့မယ်ဖြစ်တဲ့အတွက်ကျွန်မယုံကြည်ပါတယ် လိုက်တော်တဲ့ဒပိတ်စကြောင်းကိုဖြိုခွဲမှုတွေရှိနေပေမဲ့ရက်ွက်ကျေးရွာတပိတ်စကြောင်းတွေကိုဆက်လက်ပြုလုပ်နေကြတာဖြစ်ပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာဆော့မြကြည့်ရှုကြဖို့တိုက်တွန်းဒီတပိတ်စစင်ကိုရင်နာခွင့်ပြုပါရှင်။